ြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဓနုကိုဝိုင်အုပ်ချုပ်ခွင့်ရဒေတာအစီယုံပင်တရာကွန်မြူနတီစင်တာခန်းမ၌ပြည်သူများအသိပညာဝဟုတုတရရှိစေရန်ရည်ရွယ်၍ယနေ့နနက်7နာရီအချိန်ကအပူရန်အန်ရဲကာကွယ်ရေးအသိပညာပေးတော့ရှိုးကိုယခုလိုဆောင်ရွက်ခဲ့ပါတယ်ရှင်။မင်္ဂလာပါအမကြီး။အပူဒဏ်အန္တရာယ်ကြိုတင်ကာကွယ်ရေးမှာလိုင်းနာဆောင်ရွက်ရမယ့်အချက်နဲ့ရှောင်ကျဉ်ရမယ့်အချက်တွေကိုပြောပြပေးပါအောင်ရှင်။ပြည်သူများအနေဖြင့်အပူဒဏ်အန္တရာယ်ကြောင့်မလိုလားအပ်တဲ့အကျိုးဆက်တွေမရှိစေဖို့အတွက်ကလေးသူငယ်တွေစိတ်ကြီးရွယ်ဦးတွေဟာစီစဉ်ယောဂ၊နှလုံးယောဂ၊သွေးတူယောဂအခန့်စီစဉ်များအနေဖြင့်နေ့လယ်နေ့ခင်းအချိန်မှာဆိုရင်အရိပ်ရတဲ့နေ့ရာတွေလေရင်လေထက်ကောင်းတဲ့နေရာတွေမှာနားနေရမှာဖြစ်ပါတယ်။ပူပြင်းတဲ့နေရာအောက်မှာပြင်းထန်စွာအလုပ်လုပ်တဲ့ကိုယ်လေးလှုပ်ဆောင်မှုတွေကိုမပြုတ်လှုပ်ဖို့ဆောင်ကျင်ရမှာဖြစ်ပါတယ်။ပူပြင်းတဲ့နေရောင်ခြေအောက်မှာသွားလာလှုပ်ရှားရန်အလုပ်လုပ်ဖို့လိုအပ်တဲ့အခါမှာအရိပ်ရတဲ့လုံတော့စာရနိုင်တဲ့ထီးတွေဥထုပ်တွေဆောင်းသွားရမှာဖြစ်ပါတယ်။အရိပ်ရအင်းများတဲ့နေရာတွေမှာခိတာအနာယူခြင်းတွေကိုလည်းမကြခဏပြုတ်လှုပ်ပေးရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါညီမကြီးသတိပြုရမယ့်အပူဒဏ်အန္တရာယ်များအကြောင်းနဲ့အန္တရာယ်ကျရောက်သည့်လူနာကိုအရေးပေါ်ဆေးဥသနာပြုစုပေးလို့ပြုရမလဲဆိုတာကိုပြောပြပေးပါအောင်ရှင်ဟုတ်ကဲ့မကြီးသတိပြုရမယ့်အပူဒဏ်အန္တရာယ်တွေကတော့အပူဒဏ်ကြောင့်ခနာမငြိမ်ခြင်းခေါင်းမကောင်းနောက်ခြင်းခေါင်းကိုက်ခြင်းဒီလိုလုံးနှုံးချိပြော့ခွေခြင်းနဲ့ကြွက်တက်ခြင်းတွေဖြစ်တတ်ပါတယ်ရွှေအလွန်ကျွန်ထွက်ခြင်းကြောင့်ခနာကိုအေးပြားအေးပြီးတော့ဆွဆွခြင်းခန္ဓာကိုယ်အပူချိန်မြင့်တက်ခြင်းနဲ့လက္ခဏာတွေဖြစ်တတ်ပါတယ်ရှင်အပူဒဏ်ကြောင့်သတိလစ်ခြင်းဖြစ်ပေါ်မယ်ဆိုရင်တော့ခန္ဓာကိုယ်အပူချိန်အလွန်ကြုံမြင့်တက်လာမယ်အရေးပြားတွေခြောက်တွေ့ခြင်းသို့မဟုတ်ချွေးတွေခန်းခြောက်ခြင်းဖြစ်လာမယ်ခရောင်ကနန်းတွေဖြစ်လာမယ်သတိလစ်ခြင်းတက်ခြင်းတွေဖြစ်ပေါ်လာမှာဖြစ်ပါတယ်ရှင်အပူဒဏ်အန္တရာယ်ကျရောက်တဲ့လူနာကိုအရေးပေါ်ရှေ့ဥတ္တနာပြုစုပေးမယ်ဆိုရင်တော့လူနာကိုအရေးရပြီးအေးများတဲ့နေရာတွေကိုရွှေ့ထားပေးရမှာဖြစ်ပါတယ်လေးပန်းကလေအေးပိစက်ဖွင့်ထားပေးရမှာဖြစ်ပါတယ်မရှိရင်ရက်ခတ်ပေးရပါမယ်လူနာရဲ့ခြေရင်ဘက်ကိုမြင့်ထားပြီးတော့မှပလက်အနေထားထားပေးရမှာဖြစ်ပါတယ်လူနာကအဝတ်အစားထူထူတွေဝတ်ထားတယ်ဆိုရင်အဝတ်အစားတွေကိုချုပ်ပေးရမှာဖြစ်ပါတယ်လူနာရဲ့လေပင်ဂျိုင်းနှစ်ဖက်ပေါင်ချံနှစ်ဖက်တို့ကိုရေဘက်တိုက်ပေးရမှာဖြစ်ပါတယ်လူနာကောင်းစွာသတိရနေတဲ့ဆိုရင်ရေအေးအေးသို့မဟုတ်ဓစားရေကိုတိုက်ထားသင့်ပါတယ်ရှင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဓနုကိုဝိုင်အုပ်ချုပ်ခွင့်ရဒေတာအဆင့်ယုံပင်တရာအနေဖြင့်မြို့နယ်အတွင်းရှိဌာနဆိုင်ရာများစာရေးဆရာအသင်းအဖွဲ့များနှင့်ပူးပေါင်း၍ပြည်သူများအသိပညာဗဟုသုတတိုးပွားစေရန်အတွက်အွန်လိုင်းမှတဆင့်အသိပညာပေးတော့ဆိုအစီအစဉ်များကိုပတ်စဉ်ရိုက်ကူးတင်ဆက်ပေးလျက်ရှိကြောင်းသိရပါတယ်ရှင်ဒီသတင်းကိုတော့ဒေတာပြန်ဆက်မှရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်